အဲ့တော့ pure ဟောဒီမှာ question to pure အတွက်ဒီမှာ select and layer မယ်ဆိုတာဟောပြန်လဲဒီ select layer မှာဒို factor တွေနည်းနည်း smooth နည်းနည်းတင်မယ် factor 0 by factor ထောင်းမယ် cost နည်းနည်းတင်ပြရတော့ဒီမှာရှိနေတယ်ဒီမှာရှိနေတာဟောတို့ကအမှတ်ချက်ပေးပြီးတော့ဒီမှာရှိနေတာမယူ layer with mail ပေးမယ်ပြီးတော့ okay ပေးမယ်ဆိုတော့သူမယူ layer မှာတခုရသူပေါ်လာတော့တို့ဒီမှာရှိနေတာဟောမြေလုံးလေးပြတ်ဖွယ်ပြတ်ဖွယ်ပြီးတော့ filter subpar smart subpar ဆိုတာဟောလေးပေါ်ဆပ်ပါဟမအမောင်းနနတဲမယ်ပြီးရ radius နဲ့တဲမယ်ပြီးရ noise ချောင်းမယ် noise နနတဲမယ်ပြီးရဆိုတော့ okay ပြည့်ကြည့်တော်တော့ခုနရှင်းနေရတဲ့စာသူကနနပူရပြည့်ပြည့်လားဆိုတော့သဘောမျိုးတော့သူကဘူးရဲ့ statue ကောင်းဆိုတော့ဟာအလဲရဲနနထင်ကောင်းဆိုတော့ဟာလေးပေါ်ပြီးအလဲရဲနနတဲတယ်တပ်တော့တေဝရတပ်တော့လေဝဟလိုရတက်ပြပြရောဒီမှာရှင်းနေတာဟောလေယာကလဲတချစ်ထားဝေးရဆိုတာအော်တိုကီဖြစ်ပြဒီဖြူနေဖြူဝေးတဲ့ဆက်တယ်ပြရရီဗတ်လေယာစမန်လို့လာမေးဟုတ်ကဲ့ yes ပြတော့ခုနလဲနေတာဟာအရေးအထက်ပိုပြီးလဲသွားတယ်ဒါလဲရပေါ်ပြရဆိုနောက်ထပ်တို့ကခုအစကြူလေးဆက်တော့တယ်စကြူလေးဆက်တော့ဒီမှာရှင်းနေတာဟောဘလို့စတူရေးရှေ့အရောက်လေးနဲ့တင်စတူရေးရှေ့ပဲတင်ဒီမှာနာဒီဘုံပေါ်နေတယ်ခင်ဗျာဆရာကြီးဒီကောင်ဆရာကြီးဒါလည်းတင်ပြရတော့ဒီခုနစီးနေတာဟာဒီဒီဟာလေးပဲပြန်ပြီးတော့ water ပြည့်တဲ့ပြည်ပြရတော့ဒီထက်ဆွတ်တယ်ဒါတော့ကို just ပြတာခုနဖြင်းနေတဲ့ပူရဲ့นี่เลยวอนเนี่ยนะอย่าว่าดูนี่อ่ะแต่ปูเยอะแล้วเลยว่าตะแกอเล่ถัดลุอันนี้ถัดลุเนี่ยถัดเตปูโตดลาวเลยเตเตดลาวเลยเปียอย่าดีมาคลีนิชินเนี่ยเยอะว่าเปียซอเปียซอเชเลซอยาเลยอะไรโหลเปียลุเปียแล้วก็เลี่ยมเลยอาจารย์ก็ว่าฮะดับโบเลี่ยมเลยสู้ว่าดับโบอกโลเผยไล่ตัวမျိုးไม่พอกูกูต้องบลูเลยฮะเนี่ยอามอพุ่งเกยท่าได้สู้ตัวမျိုးเผยมาသာသာမူရဲ့အရောက်လဲသူရောက်ရဲ့အလုပ်ကိုကွက်ပြောင်းရတယ်